ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့သင်တန်းတွေတက်တိုင်းအမြဲတမ်းအသုံးပြုလေးရှိတဲ့ small group discussion အုပ်စုငယ်လေးတွေခွဲပြီးတော့ဆွေးနွေးတဲ့အကြောင်းအရာကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်။အုပ်စုငယ်အကြောင်းကိုဆွေးနွေးခင်မှာအုပ်စုကြီး big group ဆိုတဲ့ဆွေးနွေးမှုအကြောင်းကိုပထမဆုံးရှင်းပြခြင်းပါတယ်။ big group discussion ဆိုတာကတော့ကျွန်တော်တို့သင်တန်းသားတွေအားလုံးကဝိုင်းဖွဲ့ပြီးတော့အုပ်စုကြီးအနေနဲ့ဆွေးနွေးတဲ့ပုံစံမျိုးဖြစ်ပါတယ်။ကျွန်တော်တို့လူခွေသင်တန်းတွေပေးတဲ့အခါမှာဒါမှမဟုတ်ဆွေးနွေးမှုတွေလုပ်ဆောင်တဲ့အခါမှာကျောင်းတွေမှာစီစဉ်ထားသလိုအတန်းလိုက်ရှေ့နောက်ခွဲပြီးတော့လေ့လာတဲ့ပုံစံမျိုးကျွန်တော်ဘယ်တော့မှအားမပေးပါဘူး။အားလုံးကတယောက်နဲ့တယောက်မြင်နိုင်အောင်ဝိုင်းဖွဲ့ထိုင်ပြီးတော့ဆွေးနွေးမှုကိုကျွန်တော်လှုပ်ဆောင်တယ်။လူတိုင်းပါဝင်ဆွေးနွေးနိုင်အောင်လှုပ်ဆောင်တဲ့ဆွေးနွေးမှုပုံစံကတော့ big group အုပ်စုကြီးနဲ့ဆွေးနွေးခြင်းဖြစ်ပါတယ်။အဲ့တော့ big group ကိုကျွန်တော်လှုပ်ဆောင်ခြင်းအဖြစ်သင်တန်းမှာလာရောက်ပြီးတက်ရောက်တဲ့သူတွေအားလုံးကကိုယ်ယူဆကိုယ်ထင်မြင်ချက်ကိုယ့်ရဲ့သုံးသပ်ချက်တွေကိုလွတ်လပ်ပြောနိုင်တဲ့အခြေအနေမျိုးဖန်တီးထားပေးတယ်လူတိုင်းပါဝင်နိုင်တယ်ဆိုတဲ့ခံစားချက်မျိုးနဲ့ကျွန်တော်တို့လှုပ်ဆောင်တာဖြစ်ပါတယ်နောက်တစ်ခုကတော့ဒီလိုမျိုး big group နဲ့ဝိုင်းပြီးတော့ဆွေးနွေးခြင်းအဖြစ်သင်တန်းနည်းပြပေါ်တစ်ယောက်ကိုပဲစုံချက်ထားပြီးတော့သူ့ရဲ့ပြောကြားချက်ပဲနားထောင်သောပုံစံမဟုတ်ဘဲနဲ့လူတိုင်းကအားလုံးပါဝင်နိုင်တယ်တယောက်စီကနေတခြားတယောက်ကလေ့လာနိုင်တယ်ဒီတယောက်ကလည်းတခြားတယောက်ကိုဆက်သွယ်နိုင်တယ်ဆက်သွယ်မှုလမ်းကြောင်းတွေကောင်းသလိုတဦးစီကတဦးအပြန်အလှန်လေ့လာနိုင်တဲ့ပုံစံကိုလည်းဖန်တီးထားပေးနိုင်ပါတယ်လူတိုင်းပါဝင်ဆွေးနွေးနိုင်တဲ့စိတ်ကိုခံစားရတဲ့အတွက်ကြောင့်လူတိုင်းကလည်းငါတို့ပါဝင်နိုင်တယ်ဆိုတဲ့စိတ်ရဲ့ပါဝင်ပြောဆိုရဲတယ်ဆိုတဲ့စိတ်ကိုကျွန်တော်တို့ဖန်တီးပေးရရောက်တယ်နောက်ထပ်တစ်ချက်ကတော့သင်တန်းနီးပြအတွက်ကောင်းချက်ပါလူတွေအားလုံးဝိုင်းထိုင်ထားတယ်တယောက်နဲ့တယောက်ပုံထားကွယ်ထားသို့ဝတ်ထားတာမရှိတဲ့အတွက်သင်တန်းနည်းပြကလူတိုင်းရဲ့အခြေအနေကိုအကဲခတ်နိုင်ပါတယ်ဒီမှာဆွေးနွေးတဲ့ဒီမှာဘသူကအိမ်ငိုက်နေလဲဒီလိုဆွေးနွေးတဲ့အချိန်မှာဘသူကအရန်တက်ကြွနေလဲဘသူကတော့ရှက်ပြီးတော့မပါဝင်နိုင်လဲဆိုတာကိုအကဲခတ်နိုင်တယ်စကားများတဲ့လူကိုတားနိုင်တယ်လို့စကားနဲ့တဲ့လူကိုကျွန်တော်တို့ဆွဲခေါ်ပြီးတော့ပါဝင်အောင်လှုပ်ဆောင်နိုင်တဲ့အတွက်ဝိုင်းဖွဲ့ဆွေးနွေးခြင်းကအားကောင်းတဲ့ချက်ကတော့နီးပြအတွက်လူတွေကိုအကဲခတ်နိုင်တဲ့အချက်အားကောင်းချက်တစ်ခုဖြစ်ပါတယ်အုပ်စုကြီးဆွေးနွေးမှု big group ရဲ့အားကောင်းချက်ရှိရတာနဲ့ဘာကြောင့်ကျွန်တော်တို့တွေက small group discussion အုပ်စုငယ်ခွဲပြီးတော့ဆွေးနွေးတာကိုအသုံးပြုလို့ရှိလဲဒါကိုကျွန်တော်ရှင်းပြခြင်းပါတယ် small group ခွဲတဲ့အခါမှာတချို့ကလည်းအချိန်ကုန်နဲ့ထိမ့်သိမ်းရခက်တယ်ဆိုပြီးတော့ small group မကြိုက်တဲ့သူလည်းရှိပါတယ်ဒါပေမဲ့တကယ်လို့သာစနစ်ကြနဲ့အုပ်စုငယ်ခွဲပြီးတော့ဆွေးနွေးမှုကိုစီမံကုတ်ကဲနိုင်မယ်ပံ့ပိုးပေးနိုင်မယ်ဆိုရင် small group ရဲ့အားကောင်းချက်ကဘာလဲဆိုလို့ရှိရင်တော့လူနေတဲ့အတွက်တချို့အားငယ်တဲ့သူတွေတိတ်ပြီးတော့မပြောချင်တဲ့သူတွေကဒီ group ထဲမှာပါလာတဲ့ခါမှာလူနေတဲ့အတွက်သူကပို့ပြီးတော့ပြောချင်တယ်ပြောရတဲ့အခြေအနေကိုဖန်တီးပေးပါတယ်အားလုံးပါဝင်နိုင်တယ်ပို့ပြီးတော့ဆွေးနွေးမှုတွေထွက်လာတယ်မတူညီသောအမြင်တွေကိုပို့ပြီးတော့ရရှိနိုင်ပါတယ်နောက်တစ်ခုကတော့ small group တွေကဆွေးနွေးပြီးလို့ရှိရင်သူ့ရဲ့အဖွဲ့ရဲ့တွေးရှိချက်ကိုတခြားအဖွဲ့ကြီးမှာပြန်လည်တင်ပြတဲ့အတွက်စုပေါင်းပြီးတော့လှုပ်ဆောင်ရမယ်ကိုစီတာဝန်ယူရမယ်ဆိုတဲ့team work လို့ခေါ်တဲ့စုပေါင်းလှုပ်ဆောင်တဲ့စိတ်ဓာတ်ကိုလည်းအုပ်စုငယ်တွေမှာမွေးထားပြီးသားဖြစ်တယ်လူတွေစိတ်ထဲမှာလည်းဒါမျိုးတွေကိုပူပေါင်းလှုပ်ဆောင်ခြင်းအဖြစ်ပေါက်တဲ့ဆက်ဆံမှုအားကောင်းလာတာဒါပြီးရင်ကိုယူထားတဲ့တာဝန်တိုင်းရှေ့ကိုထွက်ပြီးတော့ရှင်းပြရမလားဒါလှုပ်ဆောင်တဲ့အခါမှာတယောက်နဲ့တယောက်တော့တူးချင်းရဲမှုတွေလူရှေ့မှာထွက်ပြီးတော့စကားပြောရတဲ့အရေးချင်းတွေတိုးတက်လာတာကိုတွေ့နိုင်တဲ့အတွက် small group လေးတွေခွဲပြီးတော့လှုပ်ဆောင်ခြင်းမှာအားကောင်းချက်တွေအများကြီးရှိပါတယ်ဖွဲ့ငယ်လေးတွေဆွေးနွေးမှုရဲ့အားကောင်းချက်ကိုကျွန်တော်သိတဲ့နောက်ပိုင်းမှာဒါဆိုလို့ရှိရင်ဒီအားကောင်းချက်ကိုရရှိအောင်ကျွန်တော်တို့အဖွဲ့ငယ် small group တွေခွဲတဲ့အခါမှာဘာတွေသတိထားရမလဲဘာတွေလိုက်နာသင့်လဲဆိုတာကိုအကြံပေးချင်ပါတယ်အဲ့တော့ small group ဖြစ်တဲ့အတွက်ကြောင့်မို့လို့လူအယောက်20လူ30က small group မဟုတ်ပါဘူးအဲ့တော့ small group ဆိုတဲ့အုပ်စုငယ်ခွဲတဲ့အခါမှာအကောင်းဆုံးနံပါတ်ကတော့လူ9ဦးကနေ9ဦးအလွန်ဆုံး10ဦးကကျွန်တော်တို့အလွန်ဆုံးပါပဲနောက်တစ်ခါအုပ်စုငယ်တွေခွဲပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်ရွေးချက်ကအမြင်မတူတဲ့သူတွေလူမျိုးမတူတဲ့သူတွေအတွေ့အကြုံမတူတဲ့သူတွေကြားမှမတူတဲ့သူတွေမျှပြီးတော့ပါဝင်နိုင်ရင်တယောက်တစ်ယောက်ဖလှယ်မှုအားကောင်းနိုင်တယ်ဆွေးနွေးမှုတွေအားကောင်းနိုင်တဲ့အတွက်အုပ်စုကိုရွေးတဲ့အခါမှာတိပိသားသူတွေအကြောင်းအရာတူတဲ့သူတွေအဲ့ဒါမျိုးမဟုတ်ဘဲနဲ့တက်နိုင်တဲ့နောက်ခံသမိုင်းအတွေ့အကြုံအသက်အရွယ်အမြင်ရက်တည်ချက်မတူသောသူတွေကိုကျွန်တော်တို့ပါဝင်အောင်လှုပ်ဆောင်နိုင်အားကောင်းပါတယ်ချွင်းချက်တစ်ခုတော့ရှိပါတယ်တကယ်လို့များကိုယ့်ရဲ့ data အတွင်းကအကြောင်းအရာပြောမယ်ကိုယ့်အဖွဲ့အစည်းပေါ်မှာသုံးသပ်မှုလုပ်မယ်ဆိုတော့အဖွဲ့အစည်းတူတဲ့လူတွေလာရာ data တူတဲ့
သူမျိုးဖြစ်တော့ကောင်းပါတယ်ဒါပေမဲ့အကောင်းဆုံးကတော့မတူညီသောသူတွေမျှပြီးတော့ပါဝင်ပြီးတော့ဆွေးနွေးမှုကိုလှုပ်ဆောင်နိုင်လို့ရှိရင်အားကောင်းတာဖြစ်ပါတယ်နောက်တစ်ခုကတော့ small group ကိုကျွန်တော်တို့ခွဲတဲ့အခါမှာသူတို့ဖွဲ့တယ်မှာလည်းတာဝန်ပေးထားဖို့လိုအပ်ပါတယ်ဘယ်သူကတော့ဒီ group ကျဲမှာဆွေးနွေးမှုရည်ရွယ်ချက်ကိုမပြောက်အောင်ထိန်းမလဲသူတို့ facilitator လို့ခေါ်တဲ့ small group facilitator လို့ခေါ်တဲ့ထိန်းကျောင်းတဲ့သူဘယ်သူလဲဒါနဲ့ပတ်သက်ပြီးတော့ပြောကြားချက်တွေအားလုံးကိုမှတ်တမ်းတင်မဲ့သူကဘယ်သူလဲဒါပြီးတော့လို့ရှိရင်အဖွဲ့ကိုစားရှေ့ကိုထွက်ပြီးတော့တင်ပြမဲ့ presenter ကဘယ်သူလဲစသည်ကိုစီတာဝန်များကိုပေးထားပြီးတော့ကျွန်တော်လှုပ်ဆောင်နိုင်ပါတယ်ဒါမှသာသူတို့မှာတာဝန်ယူမှုတာဝန်ခံမှုဆိုတာရှိပါလိမ့်မယ်နောက်တစ်ခုကတော့ small group ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တစ်ခါတလေတစ်ဖွဲ့တွေမှာလိုအပ်တဲ့ချက်လေးတွေဖြစ်တဲ့ flip chart တွေထိုင်ငုံတွေစပွဲတွေဒါတွေကိုမက်ကပန်နေတေချာပြင်ထားပေးဖို့လိုအပ်ပါတယ်အဖွဲ့တိုင်းကလောက်ရမယ့်ဟာကျွန်တော်တို့သိတယ်လို့လုပ်ဖို့အတွက်လိုအပ်သောတင်ထောက်ကူပစ္စည်းတွေကိုတေချာပြင်ဆင်ထားဖို့လိုအပ်ပါတယ် small group ဖွဲ့မှာတတိထားဖို့ကိစ္စကကိုကအဖွဲ့တွေခွဲတဲ့ခါမှာရောကိုတင်နန်းခါမှာဒီအဖွဲ့တွေခွဲပြီးတော့လုပ်နိုင်တဲ့ပတ်ဝန်းကျင်အနေအထားမျိုးရှိရလားလူခွဲဖို့အတွက်နေရာတွေရောရှိရလားလူအဖွဲ့အစည်းခွဲပြီးတော့လှုပ်ဆောင်မယ်ဆိုရင်ရောဘေးနာအတန်နေကြောင့်ဆွေးနွေးမှုအားမကောင်းတဲ့အရာမျိုးဖြစ်နိုင်လာတော့နေရာကျယ်ဝန်းမှုကိုကြည့်ပြီးတော့လိုအပ်တယ်လို့ခွဲဖို့အတွက်ပထမအဆုံးနီးပြတွေကိုတိုက်တွန်းလိုပါတယ်အခုတစ်ခေါက်ဆွေးနွေးခြင်းတဲ့အကြောင်းအရာကတော့ဒီ small group တွေကိုကျွန်တော်တို့ကမင်းတို့ဆွေးနွေးခြင်းတာဆွေးနွေးဆိုတော့ကျွန်တော်လွှတ်ပေးလို့မရပါဘူးသူတို့ဆွေးနွေးဖို့အတွက် guiding question လို့ခေါ်တဲ့မေးခွန်းတွေကိုကျွန်တော်ပြင်ဆင်ပေးရပါတယ်သူတို့ကိုပေးရပါတယ်ဒါမှသာသူတို့ကဒီမေးခွန်းတွေအခြေခံပြီးတော့အုပ်စုငယ်မှာဆွေးနွေးမှုသွားနိုင်မှာဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့အချက်ကမေးခွန်းတွေကိုကျွန်တော်တို့တိတိကျကျရှင်းလင်းအောင်မေးဖို့အတွက်လိုအပ်ပါတယ်ဒီဟာတွေကိုကျွန်တော်ဗစက်ကရှင်းပြရုံနဲ့မကဘဲနဲ့သင်ပုံးမှာရေးထားခြင်းအဖြစ်တကယ်လို့များ small group ခွဲတဲ့အချိန်မှာဆွေးနွေးနေမေးခွန်းမေးသွားရင်ဒီမေးခွန်းကိုသူတို့ပြန်ပြီးတော့ချိန်ကိုက်နိုင်တယ်နောက်တစ်ခုကတော့မေးခွန်းကိုကျွန်တော်တို့ပေးတဲ့အခါမှာဘာလှုပ်ဆောင်ပေးဖို့လိုအပ်လဲဆိုတော့လူတွေကိုရင်ခွဲပေးပါဒီလူကဒီဝိုင်းမှာဘယ်နှစ်ယောက်ဆိုတာလူတွေခွဲပြီးမှမေးခွန်းပေးပါတခါလေကြာရင်ကျွန်တော်တို့ကမေးခွန်းပေးမှလူခွဲခိုင်းတဲ့အခါမှာလူတွေလည်းခွဲရောပေးထားတဲ့မေးခွန်းကမေ့သွားရောအဲ့ဒါကြောင့်မလို့မေးခွန်းကိုပေးတဲ့အခါမှာလူတွေအဖွဲ့လိုက် small group မှာ ready ဖြစ်ပြီးတော့မေးခွန်းကိုအာယုံစုစိုက်နားထောင်နိုင်သောအချိန်ကိုသတ်မှတ်ပေးပါအာယုံစုစိုက်အောင်လှုပ်ဆောင်ပြီးမှညွှန်ကြားချက်မေးခွန်းများကိုပေးပါအဲ့ဒီချက်ကတော့ small group ခွဲပြီးတော့ညွှန်ကြားချက်တွေမေးခွန်းတွေပေးမယ်ဆိုရင်လိုက်နာသင်သောအချက်များဖြစ်ပါတယ် small group တွေခွဲတဲ့အခါမှာကြုံတွေ့ရတဲ့ခက်ခဲကတော့နီးပြတယောက်အုပ်စုက9ခုဒီ9ခုကိုနီးပြတယောက်ထင်းနဲ့ဘယ်လိုမျိုးထိန်းချောင်းနိုင်မလဲရွေးချက်တိုင်းသွားနိုင်အောင်ဘယ်လိုလုပ်နိုင်မလဲလမ်းမချော်အောင်ဘယ်လိုထိန်းနိုင်မလဲဆိုတဲ့စိတ်ခေါ်မှုတော့မလွယ်မစေကြုံတွေ့ရမှာပါဒါပေမဲ့တစ်ဖက်မှာကြည့်ပြန်တော့လေ small group တွေခွဲခြင်းအဖြစ်ကျွန်တော်တို့မှာအားကောင်းချက်ဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကစိန်ခေါ်မှုကိုကျွန်တော်ဘယ်လိုမျိုးကြော်ဖြတ်နိုင်မလဲဆိုတဲ့နီးလန်းကိုရှာဖွေဖို့အတွက်လိုအပ်ပါတယ်အဲ့တော့ကျွန်တော်အကြံပေးချင်တာတစ်ခုကတော့တကယ်လို့များကို့မှာအကူနီးပြတွေရှိရဆိုလို့ရှိရင်ဒီအကူနီးပြတွေကိုသက်ဆိုင်ရာ small group အုပ်စုငယ်လေးမှာ facilitator လုပ်ဖို့အတွက်သူတို့ကိုတာဝန်ပေးနိုင်ပါတယ်တခါတလေအဲ့ဒီထဲမှာရှိတဲ့ small group ထဲမှာပါဝင်နေသောသူတဦးကိုပဲဥတီချက်မပြအောင်မေးခွန်းမေးဖို့အချိန်ကိုသတ်မှတ်ပြီးတော့เนาะဒါတွေကိုထိန်းချောင်းပေးဖို့တာဝန်ပေးလို့ရပါတယ်နောက်တစ်ခုကတော့ကိုတယောက်တည်းရှိတဲ့အခါမှာကိုယ့်ရဲ့ပါနတ်မှုပေါ့နီးပြတယောက်ရဲ့နေရာယူတတ်မှုပါအဲ့တော့အုပ်စုတွေကိုကျွန်တော်ခွဲထားတယ်အုပ်စုတွေရဲ့ဆွေးနွေးမှုဘယ်လိုထိရှိလဲဆိုတာဟိုဘက်ကဝိုင်းကဆွေးနွေးတာကိုလည်းကြားနိုင်တယ်ဒီဘက်ဝိုင်းကဆွေးနွေးတာလည်းကြားနိုင်တယ်ဟိုဘက်ကဆွေးနွေးတာကိုလည်းမြင်ပြီးတော့ကြားရောက်နိုင်တဲ့နေရာမျိုးမှာထိုင်ပြီးတော့ကိုဆွေးနွေးတဲ့အကြောင်းအရာမဟုတ်ဘဲတခြားအကြောင်းအရာဆွေးနွေးပြီးတော့ပွဲကြနေပြီလားမိကုန်းတစ်ခုမှပဲအရန်ထပ်ပြီးတော့ရှေ့ဆက်သွားဖို့ခက်ခဲနေပြီလားဆိုတာကို distant facilitation လို့ခေါ်တဲ့အဝေးကနေကျွန်တော်တို့ထိန်းချောင်းခြင်းကိုလှုပ်ဆောင်နိုင်ပါတယ်နောက်တစ်ခုကတော့လှည့်လည်သွားလာခြင်းပါဒီဘက်ဝိုင်းမှာလည်းကျွန်တော်တို့ဝင်ပြီးတော့နားထောင်ကြည့်တယ်ဒီဘက်ဝိုင်းမှာလည်းဝင်ပြီးတော့နားထောင်ကြည့်တယ်တစ်ချိန်တော့ဒီဘက်ဝိုင်းမှာလည်းဝင်ပြီးတော့နားထောင်ကြည့်ပြီးတော့သူတို့ရဲ့သွားနေတဲ့ချက်ကပုံမှန်တိုင်းဖြစ်ရလားဆွေးနွေးမှုတွေအားကောင်းရင်လားဒါကြည့်နိုင်ပါတယ်ဒါပေမဲ့ရှောင်ကျဉ်မှုတစ်ခုရှိပါတယ်ကိုယ်တိုင်းကဝိုင်းတစ်ဝိုင်းထဲမှာအချိန်ပြည့်ဝင်ထိုင်ပြီးတော့အဲ့ဒီဝိုင်းတစ်ဝိုင်းကိုပဲဂရုစိုက်တာအဲ့ဒီဝိုင်းထဲမှာကိုယ်ကတက်ကြွသွားတဲ့ဝင်ရောက်ဆွေးနွေးတဲ့ပုံစံတော့မဖြစ်သင့်ပါဘူးအဲ့ဒီတစ်ခုလှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားလဲဆိုတော့ကြံတဲ့ဝိုင်းတွေကသူတို့ဂရုမစိုက်တဲ့ဟာမျိုးနောက်ကကိုကပါဝင်သွားတဲ့အတွက်စကားပြောမဲ့သူတွေကလွတ်လပ်မပြောဘဲနဲ့နီးပြဆိုတဲ့အချိန်ကြောင့်တချို့ကနီးပြပြောသမျှကိုပဲလိုက်လံမှတ်သားတဲ့ပုံစံဖြစ်တဲ့အတွက် small group တွေခွဲတဲ့အခါမှာကျွန်တော်သတိထားဖို့လိုအပ်တယ်အချိန်ပုံမှန်တိုင်းဖြစ်လားမဖြစ်လား
ဖြေချားနေတဲ့အခြေအရာကိုသင်ခန်းစာနဲ့လွယ်လာမလားဒါကိုဆက်လက်ပြီးတော့ထိမ့်သိမ့်မှုအတွက်စောင့်ကြည့်ခြင်းကလည်းအရေးကြီးပါတယ်ဗျအခုနောက်ဆုံးကတော့ကျွန်တော်တို့ small group ခွဲပြီးတော့လှုပ်ဆောင်နိုင်မှာအဲ့ဒီအဖွဲ့ရဲ့ကိုစားရှေ့မှာတခြားအဖွဲ့တွေတည်အောင်ဝင်ပြီးတော့เนาะ presentation ဝင်တွားပြီးတော့ဆွေးနွေးတာမျိုးရှိပါတယ်အဲ့ဒီဘိုင်းမှာကျွန်တော်တို့ကဘာလို့သတိထားဖို့လိုရလဲဆိုတော့အဖွဲ့တိုင်းကသတ်မှတ်ထားတဲ့အချိန်ကာလ9မိနစ်တွင်းလား10မိနစ်တွင်းလားအဲ့ဒီကအချိန်ကိုသတ်မှတ်ပေးဖို့လိုအပ်ပါတယ်ဒါမှသာအဖွဲ့ရဲ့ပြောကြားချက်တွေမှာဘယ်ဟာဦးစားပေးပြောမလဲအချိန်ကိုက်ပြောအောင်ဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတဲ့ကျွန်တော်တို့အားကောင်းချက်ကိုရရှိနိုင်မှာဖြစ်တဲ့အတွက်အဖွဲ့တိုင်းကိုညီမျှသောအချိန်ကိုပေးပါအချိန်ကိုလေးစားတတ်အောင်ကျွန်တော်သတိပြုပါနောက်တစ်ခုကတော့တင်ပြပြောဆိုသွားတဲ့သူဒီလူတစ်ယောက်ကအရင်တော့တစ်ခါမှစကားမပြောဘူးလူကြားထဲမထွက်ဘူးတဲ့လူမျိုးပြောလာပြီဆိုရင်အသိမှတ်ပြုပါအားပေးပါဒါမှသာသူ့ရဲ့စိတ်ထဲမှာငါလွတ်လိုက်တဲ့အလုပ်ကိုအသိမှတ်ပြုပါလားငါ့ကိုအားပေးထောက်ခံပါလားဒီတင်နန်းခမ်းမာကြီးကငါတို့အတွက်လေ့ကျင့်စရာနေရာပါလားဆိုတော့စိတ်ထဲမှာလုံခြုံမှုဖြစ်ပါလိမ့်မယ်အဲ့ဒီပြောကြတဲ့သူတယောက်ရဲ့စကားမပြီးတာအားနေတာတချို့ဒီစကားလုံးနေမကျွမ်းကျင်တဲ့ကိစ္စကိုအဆက်ခွဲတဲ့ပုံစံမျိုးမဖြစ်အောင်အရန်သတိထားပါဘာကြောင့်လဲဆိုတော့စူးစမ်းပြီးလှုပ်ဆောင်တဲ့သူရဲ့စူးစမ်းမှုကိုအတိမတ်ပြုပြီးတော့သူပြောကြားချက်ကိုလှောင်ပြောင်ခြင်းအဖြစ်နောက်တစ်ခါစူးစမ်းခြင်းနဲ့စိတ်ကုန်သွားတတ်တာဒါကိုထိမ့်ညှိပေးဖို့အတွက်နီးပြရဲ့တာဝန်ဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တစ်ခါလေးပါကြုံတွေ့ရလဲဆိုတော့အမြဲတမ်းပြောနေကြသူစကားပြောတတ်တော်သူရဲရင်တော်သူတွေကပဲဥဆောင်တတ်တာဖြစ်တဲ့အတွက်ဒီတစ်ခါမှဒီတယောက်ပြောပြီးနောက်တစ်ခါမှမပြောဘူးတဲ့သူအလှည့်ကျပြောလာဖို့အတွက်ဖန်တီးပေးပါအဲ့တော့အခုပြောခဲ့တဲ့အကြောင်းအရာကတော့ small group အုပ်စုငယ်လေးတွေခွဲတဲ့အခါမှာဘာကြောင့် small group ရဲ့အကျိုးတွေရှိတာလဲအဲ့ဒါကြီးလှုပ်ဆောင်မယ်ဆိုရင်ဘာတွေလိုက်နာသင့်လဲပြီးလို့ရှိရင်ဘယ်လိုမျိုးစောင့်ကြပ်သင့်လဲနောက်တစ်ခါအစီရင်ခံတဲ့အခါမှာရောဘာတွေသတိထားသင့်ဆိုတဲ့အချက်ဖြစ်ပါတယ်အဲ့တော့ small group ကတချို့ပြောသလိုအချိန်ကုန်ကောင်းကုန်နိုင်ပေမဲ့အချိန်ကုန်ကအကျိုးနဲ့တော့လုပ်ငန်းတစ်ခုဖြစ်တယ်ဒါကြောင့်မလို့ small group ကိုလိုအပ်တယ်လို့အသုံးချကြပါလို့တိုက်တွန်းချင်ပါတယ်